Brad Pitt မင်းသားပုံနဲ့ဟန်ဆောင်ပြီးလိုက်လိန်နေတဲ့လူကိုမှအစ်စ်လို့ထင်ပြီးမင်္ဂလာဆောင်ဖို့တောင်လက်ရှိယောက်ျားဖြစ်သူနဲ့ကွာရှင်းလိုက်သေးတယ်။တစ်နှစ်ခွဲအတွင်းရှိတာတွေအကုန်ပြောင်းအောင်လိန်လေတဲ့အမှုကဘယ်လိုစဖြစ်တယ်လဲဆိုရင်အန်က online မှာအဖွားကြီးတစ်ယောက်နဲ့ခင်မင်သွားပြီးကြာလာတော့အဖွားကြီးကသူ့မှာသားတစ်ယောက်ရှိတယ်။သူကအိမ်တော်ရေးမှာကံမကောင်းရှာတော့အထီးကျန်နေတာသားရဲ့ဓာတ်ပုံကိုနင့်စီပို့လိုက်မယ်ဆိုပြီးပို့လိုက်တဲ့ဓာတ်ပုံက Brad Pitt ဖြစ်နေပါရောနောက်တော့အန်နဲ့ Brad Pitt ကမက်ဆေ့တွေအပြန်အလှန်ပို့ကြရင်ချစ်သူတွေဖြစ်သွားကြတယ်ဒါပေမဲ့သူကဖုန်းနဲ့စကားလုံးဝမပြောဘူးသူကမင်းသားဆိုတော့အလောက်အရန်များလို့ဆိုပြီးအကြောင်းပြတယ်ဒါနဲ့အန်ကတန်တရားဝင်လာတော့ AI နဲ့ပြင်ထားတဲ့ Brad Pitt ပုံကိုပို့ပေးလာတာကြောင့်ယုံသွားတော့တယ်ခြေလန်းအစကအန်အတွက်လက်ဆောင်တွေအခုပို့လိုက်တယ်ဆိုပြီးပုံပို့လာတယ်မကြပါဘူးပစ္စည်းပို့ခနဲ့အခွန်ငွေကိုပေးဆောင်ဖို့အန်စီအကြောင်းကြားလာတယ်ငွေမရှင်းလိုက်ဘူးလားလို့လှမ်းမေးလိုက်တော့သူကအန်ဂျယ်လီနာဂျိုလီနဲ့ကွာရှင်းတဲ့အမှုကိုရင်ဆိုင်နေရတာကြောင့်သူ့ရဲ့ဘဏ်အကောင့်ကအပိတ်ခံထားရတယ်ဒါကြောင့်အန်ကစိုက်ရှင်းပေးလိုက်ပါတယ်ဒါပေမဲ့ပို့လိုက်တဲ့ပစ္စည်းတွေကဘယ်တော့မှမရောက်လာလို့အန်ကတန်တရားဝင်လာတော့ AI နဲ့အပီအပြင်လှုပ်ထားတဲ့ဗီဒီယိုကိုပို့လာပါလေရော I shared everything with you, hoping you would help keep my travel plans secret from these malicious people. I'm fully prepared today and informed you about the flight's departure time. နောက်ထပ်ခြေလန်းက Brad Pitt ရဲ့ရုပ်ကြီးနဲ့လက်ထပ်ခွင့်တောင်းနေတာပါအန်ကလည်းသူ့မှာယောက်ျားတော့ရှိနေတယ်ဒါပေမဲ့သူ့ကိုနှိပ်စက်တယ်ပေါ့မကြပါဘူးသူ့ရဲ့ယောက်ျားနဲ့ကွာရှင်းလိုက်ပြီးတော့အန်ကဒေါ်လာတစ်သန်းရသွားတယ်ဒါကြောင့် Brad Pitt အသူကကြိတ်ပျော်သွားပြီးကန်ဆာဖြစ်နေတယ်လို့စလိမ်ပါလေရောသူကခွဲစိတ်ရတော့မှဖြစ်လို့အရေးပေါ်ငွေလိုနေတာကြောင့်သူ့ရဲ့ဘဏ်အကောင့်ကလည်းအပိတ်ခံထားရလို့ကုန်ကျငွေနဲ့ဘောက်ချပြပြီးအန်စီလှမ်းတောင်းပါလေရောဘယ်လောက်ထိတောင်လွန်တယ်လဲဆိုရင်ခွဲစိတ်ခံဝင်နေတဲ့ပုံစံကိုတောင်လှုပ်ထားလိုက်သေးတယ်အန်ကစိတ်ပူပြီးတော့ငွေလွှဲလိုက်တဲ့အချိန်တိုင်းမှာသူပြန်ပို့လိုက်တဲ့ပုံကငွေရတဲ့မျက်နှာမဟုတ်ပဲသူ့ရဲ့အသက်ကိုကယ်တင်ပေးတဲ့အန်ကိုတဘဝလုံးပြန်ပေးဆက်တော့မယ်ဆိုတဲ့အကြည့်မျိုးနဲ့လှမ်းကြည့်နေတာပါပြဿနာစတတ်တာကသတင်းတွေမှာ Brad Pitt အစ်စ်ကရီးစားအသစ်နဲ့တွဲနေတာကိုအန်ကတွေ့သွားတော့ဒေါသထွက်သွားတယ်အဲ့ဒီသတင်းကို10ခါလောက်ပို့ပြီးဖြည့်ရှင်းချက်တောင်းခံပါလေရော Brad Pitt အသူကလည်းအန်စိတ်ကြည်နဲ့အောင်သတင်းအသူကိုဘယ်လိုလုပ်တယ်လဲဆိုရင်ပေါ်တင်ကြီးပါဇက်ပဲလှုပ်ခိုင်းထားလိုက်တယ်According to Mr. Brad Pitt, he is in an exclusive and loving relationship with one special individual who holds an exceptional place in their heart, who goes by the name of Anan. ဒါပေမဲ့ Brad Pitt သတင်းတွေကတောက်လျှောက်တက်လာတော့အလိန်ခံရမှန်းတိသွားတော့တယ်အလိန်ပေါ်သွားတာတော့မရမကဘာထက်ကြံတယ်လဲဆိုတော့ဖုန်းဆက်လာပြီး